ကရင်ပြည်နယ်အခြေစိုက်ပါတီတခုဖြစ်တဲ့ကရင်အမျိုးသားဒီမိုကရက်တစ်ပါတီရဲ့မဲဆွယ်စီအိုဟောပြောမှုကိုမနေ့ကစပြီးဖအံမြို့နယ်ကကြေးရွာတွေမှာစတင်လှုပ်ဆောင်နေပါပြီ။ဒီကနေ့မှာတော့ကရင်အမျိုးသားဒီမိုကရက်တစ်ပါတီရဲ့ဖအံမြို့နယ်လွတ်တော်ကိုယ်စားလှယ်လောင်းတွေကဖအံမြို့နယ်ကအိမ်ထဲနောင်လုံအနောက်နဲ့ကော့တင်စုကြေးရွာတွေဘက်မှာမဲဆွယ်စီအိုရေးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ကရင်အမျိုးသားဒီမိုကရက်တစ်ပါတီရဲ့ဖအံမဲဆန္ဒနဲ့အမတ်တက်ကိုယ်စားလှယ်လောင်းတဦးဖြစ်တဲ့နန်းစီဝါကတော့ကရင်ပြည်နယ်ဟာတခြားတိုင်းဒေသကြီးတွေနဲ့ဒန်းတူအခွင့်အရေးရရှိဖို့အတွက်ဒေသခံပြည်သူတွေအနေနဲ့ KNDP ကိုမဲထက်ပေးစီလိုတယ်လို့ပြောပါတယ်။ကိုယ့်ရဲ့ပြည်နယ်ဒေသဒန်းတူမနတခြားတိုင်းဒေသကြီးနဲ့အခုဆိုရင်တိုင်းဒေသကြီးနဲ့ပြည်နယ်ဆိုရင်တအားကွာဟတယ်။အဲ့တော့အခွင့်အရေးပြည်သူရရှိဖို့အတွက်ကကျွန်မတို့တွေအားလုံးဒီဟိုဝဲဝန်းပြီးတော့ဖော်ဆောင်ရမှာဖြစ်ပါတယ်။ဒီလိုဖော်ဆောင်နိုင်ဖို့ပြကျွန်မတို့အားလုံးဒီကရင်ပြည်နယ်ဒေသခံတွေကကရင်ပြည်နယ်ဒေသမှာရှိတဲ့မနော်ဟိုပါတီဖြစ်တဲ့ဒီ KNDP လို့ခေါ်တဲ့ကရင်လူသားဒီမိုကရက်တစ်ပါတီဝဲဝန်းပြီးတော့မဲထက်ပေးစီလိုပါတယ်။ဒီရဲ့ကျွန်မတို့ရဲ့အဓိကအကြီးမန်းချက်ကတော့ပေါ့နော်။ဒန်းတူညီမြဖွံ့ဖြိုးဖို့KNDP ကိုမဲပေးဆို့ဆိုပြီးတော့ဖြစ်ပါတယ်လို့တကယ်တကယ်တော့ကျမတို့ကဒီမိုကရေစီနဲ့ဖက်ဒရယ်ကိုပေါ်ဆောင်နိုင်ဖို့ပေါ့နော်ကျမတို့ကရင်အခြေစိုက်တဲ့ကရင်ပြည်နယ်ပါတီဖြစ်တဲ့ဒီ KNDP ကနေပြီးတော့ဦးစားပေးဆောင်ရွက်နေပါတယ်လို့ဖအံမျိုးနဲ့အင်ထန်ကြီးရအုပ်စုမှနေထိုင်တဲ့ DGB စစ်မှုတဟောင်းတူလည်းဖြစ်တဲ့ဦးကျော်ကျော်ကတော့ရွှေကောက်ပွဲမှာကရင်ပါတီတွေကိုမဲနိုင်စေချင်တယ်လို့ပြောပါတယ်။ရောဘာချက်လဲအယုတ်တဝက်ဒါချမလို့မဲရောမဲဟာအဖဖူးမဲရောဟာဘာသာကိုအနရောမဲနော်ဒီရတာအဖဖူးလောက်ဖူးလောက်ချောင်းအဝက်ဒါချလောက်ဖူးလောက်ချောင်းအော်အမျိုးမျိုးတော့မဲဟာဟာအဖဖူးရောမဲအင်နာတို့လောက်ဒီရတာဟဝက်ဒါမဲဟာလောက်ဒီရတာမသူတယောက်ရှိမသောသောရှိမဲဖလို့ရှိဖို့ဟာဘာသာပြန်တော့ရအောင်ဘာလောက်လေးလေကြောဘာသာလေးချောင်းအောင်ချောင်းအော်တဲ့ပြချူပြချားတဲ့အဝက်ဒါသောပတ်ကြီးကြီးခဲကြီးခဲဘာလို့ကမာတော့ရအောင်လောတီရတာအခါရောလောတီရတော့ပိုင်ရအောင်ပဲဒီကနေ့မဲဆွဲစီယုံမှုမှာတော့ကုစလေလောင်းတွေကပြည်သူအတွက်လှုပ်ဆောင်သွားမဲ့လုပ်ငန်းစဉ်ပြောပြတာပါတီရဲ့မူဝါဒကိုပြောပြတာနဲ့မဲပေးပုံပေးနည်းတွေကိုရှင်းလင်းပြောပြတာတွေလှုပ်ဆောင်ခဲ့တာပါရွေးကောက်ပွဲမဲဆွဲစီယုံမှုမှာကိုဗစ်ရောဂါနဲ့ပတ်သက်ပြီးထုတ်ပြန်ထားတဲ့အမိတ်စည်းကမ်းချက်တွေကြောင့်မဲဆွဲတာတွေလုပ်တဲ့အခါမှာအခက်အခဲဖြစ်တယ်လို့လည်းနန်စီဝါကပြောပါတယ်2020အထွေထွေရွေးကောက်ပွဲအတွက်ကရင်ပြည်နယ်မဲဆန္ဒနယ်တွေမှာဝင်ရောက်ရှင်ပြန်မဲ့ကရင်အမျိုးသားဒီမိုကရက်တစ်ပါတီရဲ့လွတ်တော်ကိုယ်စားလှယ်လောင်း30ဦးရှိတယ်လို့သိရပါတယ်